မင်္ဂလာပါဒီနေ့ဗီဒီယိုကတော့ကျွန်တော်တို့ The Happy of Myanmar တောင်ကြီးတစ်စောင်းနိုင်ဗီဒီယို series ရဲ့ episode 3ပေါ့နော်ဆိုတော့ဒီ episode 3မှာတော့ episode 1 2နဲ့မတူတဲ့ဗီဒီယိုတစ်ခုအနေနဲ့ကျွန်တော်ချပြဖို့စဉ်းစားထားရပေါ့နော်ဆိုတော့ကျွန်တော်လည်းဗီဒီယို create လုပ်ရတဲ့အချိန်မှာ Saint Event ကိုမတူညီတဲ့ဗီဒီယို theme တွေကျွန်တော်ဖန်တီးရအောင်နည်းနည်းလေး edit မှာကျွန်တော်နည်းနည်းအချိန်ယူရတယ်ပေါ့နော်ဆိုတော့ကျွန်တော်ဗီဒီယိုတွေကိုစိတ်ရှိရှိနဲ့စောင့်ပြီးတယ် audience တွေကိုလည်းကျေးဇူးတင်ပါတယ်ဆက်ပြီးတော့လည်းစောင့်ပေးကြပါဦးဆိုတော့ကျွန်တော်ဗီဒီယိုရတော့အများကြီးမကြံတော့ဘူးဒါပေမဲ့ဒီနေ့ဗီဒီယိုကတော့ဒါကျွန်တော်တို့အဓိကကတော့တောင်ကြီးမြို့တစ်စောင်းနိုင်ပွဲတော်အကြောင်းအဓိက focus ထားပြီးတော့ကျွန်တော်ပြောတော့မှာဖြစ်ပါတယ်ပြီးတော့ appreciate ဖို့ဆိုလဲဒါမမားပါဘူးအဓိကကတော့ဒီ UK တစ်လျှောက်မှာကူညီပေးခဲ့တဲ့တောင်ကြီးလူကြီးသားတွေနဲ့တောင်ကြီးအဖွဲ့တွေကိုကျေးဇူးတင်တဲ့အနေနဲ့လည်းဒီဗီဒီယိုလေးကိုကျွန်တော် create လိုက်တာဖြစ်ပါတယ်ဆိုတော့ဒီနေ့ဗီဒီယိုလေးကိုကျွန်တော်တို့စလိုက်ကြဆိုတော့အဓိကတော့ဒီဗီဒီယိုမှာကျွန်တော် memory ပဲအဖြစ်ဆုံးအကြောင်းအရာတွေကိုချပြသွားမှာပေါ့နော်ဆိုတော့တောင်ကြီးမိဘပြန်ပွဲမှာဘာ memory ပဲဖြစ်မလဲဆိုတော့တောင်ကြီးမိဘပြန်တွေကတော့ memory ပဲအဖြစ်ဆုံးအခိုက်အတန့်တွေဖြစ်တယ်ပေါ့နော်ဒါပေမဲ့အရှိဗီဒီယိုမှာမိဘပြန်အကြောင်းအရာတွေကျွန်တော်အများကြီးပြောပြပါပြီဆိုတော့တခြားမိဘပြန်မဟုတ်တဲ့အကြောင်းအရာတွေကျွန်တော်တို့ဒီဗီဒီယိုမှာပြောလိုက်ကြမယ်ဆိုတော့တောင်ကြီးမိဘပြန်ပွဲဆိုတာမိဘတစ်ခုတည်းမဟုတ်ပါဘူးတခြားစိတ်ဝင်စားစရာအကြောင်းအရာအများကြီးရှိပါသေးတယ်ဆိုတော့အရင်ဦးဆုံးကျွန်တော်တို့ဘယ်ကနေစမလဲဆိုတော့ဒီဗီဒီယိုကိုကျွန်တော်တို့ဖန်တီးဖို့အခက်အခဲဆုံးဖြစ်ခဲ့တဲ့အပိုင်းလေးပေါ့နော်အဲ့နေ့တနေ့ကကျွန်တော်တို့အရင်ခက်ခဲခဲ့တဲ့နေ့ပေါ့နော်။ဘာနေ့လဲဆိုတော့ကျွန်တော်တို့ဖွင့်ပွဲနေ့ပေါ့နော်။ဖွင့်ပွဲနေ့မှာကျွန်တော်ရွှေတိန်မီးပုံးနဲ့ကျွန်တော်လိုက်ရတယ်။ဒါပေမဲ့ဥတီဟာတိုင်းပေါ့နော်ကျွန်တော်နောက်တစ်ဖက်မှာလည်းကျွန်တော်ကရွှေတိန်မီးပုံးနဲ့လိုက်တယ်ဆိုရင်ကျွန်တော်တို့ကမီးပုံးမြန်ကွင်းနဲ့အစိုးရသွားလို့မရဘူး။ဖွင့်ပွဲနေ့ဆိုတော့မီးပုံးမြန်ကွင်းတော့ကျွန်တော်ကအစိုးရရောက်ဖို့လိုအပ်တယ်ဗျ။ဆိုအဲ့တော့ကျွန်တော်ရွှေတိန်နဲ့လိုက်တယ်ပြီးလမ်းတော့မှာဆင်းပြီးတော့မီးပုံးမြန်ကွင်းတွေကိုရောက်အောင်သွားရတယ်ပေါ့နော်။သွားပြီးတော့ဖွင့်ပွဲကိုလည်းကျွန်တော် capture လုပ်ရတယ်ပေါ့။ဆိုတော့အဲ့မှာဆိုကျွန်တော်အဝတ်စားရေးပဲပြန်လဲပြီးတော့ဖွင့်ပွဲကိုတက်ပေါ့နော် main video အတွက်ကျွန်တော် capture လုပ်ရတယ်ပေါ့အဲ့တော့အရေးကြီးတာကအချိန်မီမိဘမြန်ကွင်းတွေကိုရောက်သွားဖို့ကအဲ့ဒီအချိန်မှာလုံးဝမဖြစ်နိုင်ဘူးဒါပေမဲ့ကံကောင်းတာကကျွန်တော်တို့တောင်ကြီးသားအဖွဲ့တစ်ဖွဲ့ကကုညီတယ်ဒါထက်ကြီးတို့ပေါ့နော်ဆိုတော့ဗီဒီယိုဆုံးမှလည်းသူတို့ထပ်ပြီးတော့ကျေးဇူးတင်ပါတယ်အချိန်လေးတက်အဲ့ဒီကသူကသူအရင်ကာကိုပြလာပြီးတော့ကျွန်တော်တို့ဖွင့်ပွဲအမိပေါ့နော်ကျွန်တော်တို့တောင်ကြီးမျိုးမြန်ဝင်တော့သွားကြတယ်ဆိုတော့ကျွန်တော်တို့လည်းတစ်ခါမှမရောက်ဘူးတဲ့လမ်းသူတို့လည်းတစ်ခါမှမရောက်ဘူးတဲ့လမ်းနေပြီးတော့ကျွန်တော်တို့ပို့ပေးရပါလို့ဆိုတော့အဲ့မီးပုံးမြန်ကွင်းကိုကျွန်တော်ကတောင်ပေါ်ကနေကြော်ပြီးတော့အနောက်ကနေပြန်ပတ်ပြီးတော့ကျွန်တော်ကွင်းထဲကိုဝင်ရတဲ့အခိုက်အတန့်ပေါ့နော်ဒါကျွန်တော်အရင် memory ပဲဖြစ်ခဲ့တဲ့အခိုက်အတန့်ဖြစ်ပါတယ်တောင်ကြီးတိုင်းတော့မရောက်ဘူးတဲ့နေရာတော့ကိုကျန်းတို့ခေါ်လာတာနော်အလဲဆိုတော့ကားလေးအဲ့မှာကျွန်တော် accident ဖြစ်ခဲ့ပေါ့နော်သူ့အဖေကတော့ဒီနေ့ဒီချိန်ကြီးမသိသေးဘူးဆိုတော့ဒီဗီဒီယိုကြည့်ပြီးသွားရင်တော့သူ့ဘာသာတီးသွားလိုက်ပေါ့နော်ဆိုဦးမျိုးကြီးကားအနောက်မှာတန်ရာတွေ့အဲ့ဒါထက်ကြီးပဲဆိုတော့အဲ့လိုမျိုးပေါ့နော်ကျွန်တော်တော်တော်လေးကိုကြိုးကြိုးစားစားနေတောင်ကြီးမမြန်ဝင်တွေကိုရောက်အောင်သွားခဲ့တဲ့အခိုက်အတန့်ကပထမဦးဆုံးဒါကျွန်တော်memory ပဲဖြစ်ခဲ့တဲ့အခိုက်အတန့်ဖြစ်ပါတယ်အဲ့ကိုပြောလိုက်လေမိဘမြန်ပွဲမှာတိုးရင်းနေရမူးသမားဝင်တိုက်သွားတယ်ဆိုတော့အဲ့ဒီအတွက်လည်းဒါထက်ကြီးတို့အဖွဲအကုန်လုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျ။ Okay ပြီးတော့နောက်ထပ် memory ပဲဖြစ်ပြီးတော့ကြည်နူးစရာကောင်းတဲ့အချက်တို့အဲ့ဒါကဘာလဲဆိုတော့ကထိန်ဘောတော့ဘာညာလိုလုံးကျိုးကထိန်မှာပေါ့ဗျာမနေ့တည်းကကျွန်တော်တို့စောင့်နေတာခုဒီကထိန်အတန်းမပြီးသေးဘူးတစ်မျိုးလုံးမှာရှိတဲ့ကထိန်လဲသူအကုန်လုံးဒီဒါပါလန်းလဲဒီဘိုးကျုပ်လန်းတခြားသူတို့ကတက်ချီတက်တယ်ပေါ့နော်ပြီးလို့ရှိရင်ကားငယ်ပြန်꿰ပြီးတော့တောက်လျှောက်သူတို့ပြန်သွားတာဒါတော့တောင်ကြီးမြို့ရဲ့နာမည်ကြီးမြို့လုံးကျုပ်ကထိန်ဖြစ်ပါတယ်ကထိန်တော်ကတောင်ကြီးမှာကျတော့မြို့လုံးကျုပ်ကထိန်မြို့လုံးကျုပ်ကထိန်ဆိုတာတစ်မြို့လုံးလုပ်တဲ့ကထိန်ပေါ့ဆိုတော့ရက်ကွက်တွေမြို့တွေကနေပြီးတော့မတူညီတဲ့ကထိန်အဖွဲ့တွေကထွက်လာကြတယ်ဒါပေမဲ့သူတို့အဲ့ main land မှာလာစုံတယ်စုံမှုလို့ရှိရင်အဲ့ main land ကိုသူကကားငယ်ပြန်꿰ပြီးပြန်ပတ်ကြအောင်ပေါ့ဆိုတော့ဆိုလိုချင်တာကရက်ကွက်10ခုရှိတယ်ဆိုလို့ရှိရင်မြို့နယ်15ခုရှိတယ်ဆိုလို့ရှိရင်အဲ့ရက်ကွက်10ခုလုံးမြို့နယ်15ခုစုလုံးကအဲ့ဒီစုံမဲ့နေရာကိုတူလာကြတယ်ပြီးရင်ကထိန်ကိုမတူညီတဲ့ performance တွေမတူညီတဲ့အစီအစဉ်တွေမတူညီတဲ့ theme တွေနဲ့သူတွေပုံကကထိန်လောက်ကြတယ်အရန်မိုက်တယ်ဆိုတော့ကျွန်တော်ဘဝမှာတော့အဲ့လောက်ကြီးရဲ့ကထိန်ကိုတခါမှမမြင်ဘူးခဲ့ဘူးသေးဘူးဆိုတော့တခြားမြို့တွေမှာလည်းတောင်ကြီးမဟုတ်တဲ့တခြားမြို့တွေမှာလည်းဒီလိုကထိန်တွေရှိမယ်လို့ကျွန်တော်ကယူဆတယ်ဒါပေမဲ့ကျွန်တော်ရဲ့အတွေ့အကြုံရဆိုလို့ရှိရင်တော့တောင်ကြီးမြို့ရဲ့မြို့လုံးကျိုးကထိန်က
အမိုက်ဆုံးပဲပေါ့နော်ကျွန်တော်မြင်မှုသမျှတွေမှာတော့အမိုက်ဆုံးနေအင်အားအတောင်ဆုံးပဲလို့ကျွန်တော်ယူဆတယ်အဲ့ဒီကဆိုရင်ကျွန်တော်တို့တွေကိုယ်တိုင်လည်းအလူတန်းတွေအများကြီးကျွန်တော်လုပ်ခဲ့တယ်ပြီးတော့ဒီကတိန်အဖွဲ့တွေနဲ့လည်းenjoy လုပ်ခဲ့တယ်ပေါ့ဗျာဒီနေ့ကတော့ဒါကျွန်တော်တောင်ကြီးမျိုးရဲ့မျိုးလုံးကျုပ်ကထိန်ပေါ့နော်ကထိန်လဲသူတွေကိုကျွန်တော်တို့ဒီမာမီနဲ့ OMG ပေါ့နော်မာမီနဲ့ OMG ခောက်ဆဲရောက်တယ်ဒါကျွန်တော်တို့လူမာပေါ့နော်ဆိုတော့အခုလိုမျိုးလူမာပါဝင်ပေးတယ်မာမီ OMG ကိုလည်းကျေးဇူးတင်ပါတယ်အဲ့လေဒီကားပေါ်ဝင်ကြလို့ကျွန်တော်ဒီကားကိုတော့ပါလိုက်တင်ပေးလိုက်မယ်ဟုတ်ကဲ့ဗျာများလို့ခောက်ဆဲလူဘာညာကလေးလေးတွေကောင်းတော့ငံပန်းတော့ငံလေးဘာညာချောကလက်တွေပါပေးခဲ့တဲ့နော်အနေတိုင်းရှိခဲ့တာပေါ့နော်အောက်မြင်လေးတွေဘာညာဒီအခြေတော့ပေးရအောင်ချောကလက်လက်ဆောင်ချောကလက်အခုယူလိုက်နောက်တော့တော့ဝင်ရပါတယ်လဲတာလို့ဟုတ်တယ်စားပြပါလေကိကက်စားပြပါအရှိရလူတွေကကက်ရတယ်ကက်ကုန်သွားရတယ်မလားဟိုအနောက်ကိုပေးလိုက်ပါထုတ်လိုက်သွားတယ်ဒီလိုပါဒါတောင်ကြီးမျိုးရဲ့ဒီမျိုးလုံးချုပ်ကလေးကအရန်ကိုစီးလုံးပြီးတော့အရန်ကိုပျော်စရာကောင်းပါတယ်ကလေးလူငယ်ကြားမမရွေအသက်အရွယ်မရွေမျိုးလုံးချုပ်ကလေးကို enjoy ဖြစ်တာကိုကျွန်တော်မြင်ရတယ်ကျွန်တော်တစ်မျိုးလုံးထွက်ကြည့်ကြတယ်တစ်မျိုးလုံးအားပေးကြတယ်တစ်မျိုးလုံးချစ်ဖို့အရန်ကောင်းတယ်ဒါတောင်ကြီးမျိုးရဲ့ဘယ်လိုပြောရမလဲမျိုးလုံးချုပ်ကလေးပေါ့နော်နောက်တစ်ခုအခုကကျတော့တောင်ကြီးမြို့သားတွေပေါ့နော်တောင်ကြီးသားတွေအရန်ကိုချဲဖြစ်တယ်အရန်ကိုကူညီတယ်အရန်ကိုသူတို့မျိုးကိုလာလဲတဲ့သူတွေကိုအဝတ်ကြေကျင်တဲ့စိတ်ရှိတယ်ပေါ့နော်ကြီးဖီလေးနဲ့ဆိုလှမှာပေါ့အဲ့တော့အဲ့မျိုးလုံးကျွတ်ကတိပြီးတော့ကျွန်တော်နေ့လေလာတော့စားတော့လေအဲ့တော့ကျွန်တော်စားတော့ဆိုင်တစ်ဆိုင်ရောက်သွားတယ်ပေါ့နော်အဲ့ဆိုင်ကအားဖိန်နေအခုကတော့ဒါကျွန်တော်ကတိန်အပြင်အားဖိန်ပေါ့နော်မိရှင်းနဲ့စားဖွဲ့ဆိုဒါသူတို့ကဘိတ်ဆက်ရရတယ်ဘိတ်သူတို့ဘိတ်ဆက်နာမည်က happy best ပဲပေါ့ဘာတွေရတယ်ဟိုဒီမှာတော့အဓိကတော့ခောက်ဆွဲပေါ့နော်ခောက်ဆွဲဆိုရင်ခောက်ဆွဲဟိုမှာမီးရှိရရများတယ်ဗျဘဲဆက်ကကြောက်ဘာရတယ်ဘဲဆက်ကဘဲဆက်ကတော့ကိုသွားမှာရှိရတက်တက်လွတ်နဲ့ဒီဘဲနဲ့ပတ်သက်တဲ့ဟာပေါ့နော်ဘဲနဲ့ပတ်သက်တာဆိုဘဲကောင်းဘဲနဲ့ Take a little move a little got me like the glitter in my eyes Find me in the middle of a moment baby I'm a good time
က်လေးပါအဲ့လေဟုတ်တာ ဟေးမာလာဘဲဆက်တို့မာလာစီမွေးတို့စားပြီးတော့အရင်ဆက်သွားပြီဆိုတော့ကျွန်တော်တို့အဆိုင်အတွက်ကျွန်တော်ကိုယ်တိုင်လည်းအမြဲတောက်ဖြစ်တယ်ကျွန်တော်ကိုယ်တိုင်ဆွဲတောက်ဖြစ်တယ်ပေါ့နော်ကျွန်တော်အဆိုင်ယောဂဖြစ်နေတဲ့တောက်ချောက်လို့ကလည်းဒီဆေးနဲ့ပဲအဆင်ပြေခဲ့ရပါ Premium ပန်းအောင်ကြည့်အောင်လည်းရှိတယ်ဟောစားလို့ရဒီလိုမျိုးဒီမှာဒီနေ့ကတော့ဒါကျွန်တော်တို့တောင်ကြီးလုံးလုံးကျိုးကထိန်အပြန့်ဝင်စားတဲ့အားဖိန်အမိရှိတိုင်းပေါ့နော်ဒီမှာမိရှိသူတို့ရဲ့ signature မရှိလည်းရတယ်မာလာဘဲဆက်တွေမာလာစီမွေးလည်းရတယ်ယူနီဟော့ပေါ်လည်းရတယ်ဘာလို့ဒီညသူတို့စီယာယူနီဟော့ပေါ်လည်းကျွန်တော် order မာလာရဲ့တောင်းပန်မှာသွားစားဖို့โอเคနော်ဆိုတော့အဲ့ဆိုင်မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီတိုင်းပဲထမင်းဝင်စားကြရတယ်ဒါပေမဲ့အဲ့ဆိုင်ကကျွန်တော်စားသမျှအကုန်လုံးတပြားမှမယူဘူးကျွန်တော်တို့အလကားကျွေးလိုက်တယ်ကျွေးတဲ့အချိန်ကျွန်တော်တို့တောင်ပေါ်မှာတက်ပြီးတော့မိဘုံမြင်ကြည့်မယ်လုပ်တဲ့အချိန်မှာလည်း hot pot တွေပါကျွန်တော်တို့တောင်ပေါ်ယူသွားဖို့သူတို့ထည့်ပေးလိုက်တယ်ပေါ့နော်ဆိုတော့အဲ့ဒါကြောင့်ကျွန်တော်ရဲ့ video capture လေးအဲ့ဒီဆိုင်အတွက်ကိုလုပ်ပေးခဲ့တယ်ဆိုတော့ဒါကလည်းအဲ့ဝိအရင်ကြည့်ရတောင်ကြီးသားတွေကိုကျွန်တော် appreciate လုပ်တာပေါ့နော်ဆိုတော့အဲ့ဆိုင်ဒီဇိုင်းနဲ့မဟုတ်ပါဘူးကျွန်တော်တို့ဒီခရီးတစ်ချောင်းမှာကျွန်တော်နေခဲ့တယ်ဒီနှစ်ပတ်သုံးပတ်လောက်မှာပေါ့နော်ဆိုတော့ကျွန်တော်တို့ထမင်းဖိတ်ကြွေးတဲ့လူတွေလည်းမနှဲဘူးကျွန်တော်တို့လိုအပ်တာတွေဖြည့်ဆည်းပေးတဲ့လူတွေလည်းမနှဲဘူးပေါ့နော်အဲ့ဒီအတွက်လည်းတောင်ကြီးသူတောင်ကြီးသားတွေကိုအရင်ကျေးဇူးတင်တယ်လို့ဒါဒီမိဘနေပြောချင်ပါတယ်ဆိုတော့နောက်တစ်ခုကကြတော့နောက် memory ပဲဖြစ်စရာအခုပါတော့ဆိုအဲ့ဒါကကြတော့ကျွန်တော်လုံးဝကျွန်တော်ဘဝမှာမြင်မှုသမျှအခိုက်အတန့်တွေမှာအလှဆုံးအခိုက်အတန့်အလှဆုံးမီးတွေလို့ကျွန်တော်ယူဆမှာပေါ့နော်ကျွန်တော်အဲ့လိုစီမီးတွေကိုကြည့်ရအရင်သဘောကျတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဘဝတစ်လျှောက်လုံးမှာကြတော့အိမ်မှာထုံးခဲ့တဲ့မီးတွေဘုရားမှာထုံးခဲ့တဲ့စီမီးတွေကိုပဲတရင်ကျိုးအလှလို့ကျွန်တော်ယူဆခဲ့ရပါတော့ဒါပေမဲ့တောင်ကြီးမျိုးရဲ့မျိုးလုံးကျိုးမီးပရိဒါဆိုတာတစ်ခုရှိတယ်ပေါ့နော်အဲ့မီးပရိဒါရဲ့အလှကတော့ကျွတ်စင်ကြီးပါကျွတ်စင်ကြီးဆိုတာတကယ်ကျွတ်စင်ကြီးဗျာတကယ်ကိုလှတာပါအခုကတော့ဒါကျွန်တော်တို့ဒီဘက်မှာမီးပရိဒါတစ်ခါလေးရှိတယ်ညာပညာဆိုမျိုးလုံးကျိုးမီးပရိဒါရှိတယ်အဲ့တော့ကျွန်တော်တွက်ကြည့်ကြမယ်ဆိုတော့ကျွန်တော်ကင်မရာမန်ကလည်းနဲသွားတော့ကျွန်တော်ကိုယ်တိုင်ဒီနေ့ကတော့အားဖြစ်မှာဆိုတော့ကျွန်တော်အများကြီးတော့မပြောပေးနိုင်ဘူးကျွန်တော်ကိုယ်တိုင်လည်း omit လေးတို့လိုက်ရိုက်နေမှာဆိုတော့အဲ့လေ let's goမျိုးလုံးမှာရှိသမျှမီးပရိဒါအဖွဲ့ရဲ့အကုန်လုံးကသူတို့စုမယ်စုရက်တဲ့နေရာမှာလာစုကြတယ်ပြီးတော့မီးပရိဒါလှည့်ပြီးတော့ကျွန်တော်တို့ဒီဖျားပေါ့နော်ဆိုလာမှုနေဖျားကိုသူတို့မီးပူစော်ကြရတယ်အဲ့မှာဆိုလို့ရင်ပိုးတွေရှမ်းတွေအင်းသားတွေမျိုးစုံပေါ့နော်သူတို့ကချာလိုက်အကုန်လုံးသူတို့ရဲ့မတူညီရဲ့မီးပုံဒီဇိုင်းတွေမတူညီရဲ့costume design တွေမတူညီရဲ့ performance တွေမတူညီရဲ့ OC တွေမတူညီရဲ့ရှမ်း OC ပေါ့နော်မတူညီရဲ့ TY နေနဲ့မျိုးစုံပေါ့နော် performance အစုံမတူညီတဲ့တချို့ဆို300ရအောင်ပါသေးတယ်အဲ့လိုမျိုးစုံတွေဒါဘုရားကိုသူတို့မီးပူကြအရန်မိုက်တယ်အရန်လာရဲ့တော်တော်လေးကိုကျွန်တော်ဘဝမှာမမေ့နိုင်တော့အောင်စရဲအလားပြားရလို့ကျွန်တော်ပြောချင်တယ်ပေါ့နော်ကျွန်တော်နှစ်တိုင်းလည်းဒီမီးပရိဒါပွဲကိုကြည့်ဖို့ကျွန်တော်သွားဖို့ကြိုးစားမယ်ပေါ့နော်တောင်ကြီးမီးပုံမြန်ပါကျွန်တော်တကယ်ပေါ့နော်ကျွန်တော်အသက်ရှိနေသေးတယ်ကျွန်တော်မြန်မာနိုင်ငံမှာရှိနေသေးတယ်နှစ်တိုင်းကျွန်တော်တောင်ကြီးတစ်ဆောင်တိုင်းပွဲကိုတော့ရောက်အောင်ကျွန်တော်ကြိုးစားသွားမှာဖြစ်တယ်
ဒါတော့ကျွန်တော်ဖန်လို့ပြောပါတယ် ပြောပါဒီဘက်မှာပါကျွန်တော်ကတော့စိုက်ကယ်လိုက်စီးနေရပါပြီကျွန်တော်ဘီးမနေတာရိုက်တာဗျာဘီးမနေတာရိုက်တာဘက်ထိတ်ကလည်းကျွန်တော်တောက်လျှောက်လမ်းလျှောက်ရိုက်လာဒီဘက်ထိတ်ရောက်ကားတွေကလည်းဒါကျိုးလို့မရတော့ဘူးအရင်ဝေးနေကျွန်တော်လမ်းမလျှောက်နိုင်တာကျွန်တော်ဓာတ်ပုံရိုက်ဖို့ဖွင့်တောင်းတာလေဓာတ်ပုံရိုက်ချင်စိုက်ကယ်နဲ့လိုက်ဖို့ရမယ်ပြောလိုက်တာ တော်လားကျွန်တော်ဟိုမင်္ဂလာဦးဟာဟိုက်ဆွဲရှောင်း တောင်ကြီးသူအောမိတ်လေးပါလိုက်ဖို့ပေးတာ ကားဒီနားမှာလေ ဒီကွေးမဆိုတာ ဟုတ်ရပြီဒီမှာပဲရက်လိုက်လို့ရတယ်ဒီပိုင်းမှာပဲ ဒါကတော့နောက်ထပ်ကျွန်တော်အရင်သဘောကျတဲ့ memory ပဲဖြစ်တယ်တောင်ကြီးမျိုးရဲ့တစ်စောင်းတိုင်းဟိုတိမ်လေးတွေကတခုပေါ့နော်အမီးပရိဒါပွဲပေါ့နောက်တစ်ခုကကျတော့ကျွန်တော်ကန်ဆိုးတာလားကန်ကောင်းတာလားဘယ်လိုလဲတော့ကျွန်တော်လည်းသိချင်မသိတော့ဘူးပေါ့နော်ဒီနှစ်ကတခြားနှစ်တွေနဲ့မတူမိုးရွာတယ်ဗျာဆိုမိုးရွာတော့မီးပုံးပြန်ဒီကင်ပွဲကိုလေသူတို့နောက်ဆုတ်လိုက်ရတယ်ပေါ့နော်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းမိုးမိတယ်ဆိုတော့ကျွန်တော်တရက်ဆိုလို့ရှိရင်ဝေကမီးနဲ့ကျွန်တော်တို့တွေလိုက်မှာပေါ့နော်ဝေကဆိုတော့ပိတ်တာ40မီးနောက်ဗီဒီယိုမှာလာမယ်မီးပေါ့နော်ဆိုတော့ပိတ်တာ40မီးနဲ့ကျွန်တော်လိုက်မယ်ပေါ့လိုက်မယ်ဆိုပြီးတော့ကျွန်တော်လိုက်ကျွန်တော်ကိုယ်တိုင်လည်းပညာ fashion တွေပါကြီးကျွေးထားပြီးတော့အဲ့လေ fashion မှာပို့အိုအင်ကြီးတွေပါဝတ်ပြီးတော့အပီကျုံးတော့မှာဝေကဆိုတာကလူငယ်မီးပေါ့နော်တောင်ကြီးမျိုးရဲ့မီးတွေထဲမှာပို့အိုမီးတွေထဲမှာလူငယ်တွေအလုပ်တွေမီးဒီကော fan အများဆုံး audience base အများဆုံးမီးဆိုလို့ရှိရင်လည်းမှန်တယ်တပြုတ်ကြီးဝေက fan တွေကတပြုတ်ကြီးဆိုတော့အဲ့လိုပုံစံမျိုးပေါ့နော်ကျွန်တော်ကိုယ်တိုင်လည်းပါဝင်ပြီးတော့အိမ်တွေကဝင်းထဲကိုသွားခဲ့တယ်ဒါပေမဲ့မိုးရွာချရပါတော့ဘာညာမိုးရွာနေလို့ဗမာလို့မူတာတောင်းပြီးနေရောက်ရင်တောင်းတော့ပါဟိုကဘောင်းပြီးကန်ဆိုးချင်တော့မိုးရွာချတယ်ကန်ကောင်းကျွန်တော်အခွဲတွေကဟိုချင်းပေါင်ဆိုတာတောင်ကြီးမြို့မှာကျွန်တော်တို့လိုက်ပြီးတော့ video capture လုပ်ပေးကင်မရာသမားပေါ့နော်ဆိုတော့ဒီအရင်ချစ်ဖို့ပေါ့မယ်သူကအဲ့နေ့မှာနော်ကန်ကောင်းချင်တော့သူကဘာညာဖြာလေးဝယ်လာဖြာလေးကလည်းအဲ့လိုကျွန်တော်ဘယ်လိုပေးလဲတော့၄ပေပတ်လေလောက်ပဲရှိတယ်၄၅ပေပတ်လေလောက်ပဲရှိတယ်ဖြာလေးအဲ့ဖြာလေးခင်းထိုင်ဖို့ဆိုပြီးတော့သူကဝယ်လာတယ်ကျွန်တော်ခါလေးကျေးဇူးတင်ကြတော့ကျေးဇူးတင်တယ်ဆိုအဲ့ဖြာလေးကကဲတာပဲကျွန်တော်မိုးရွာတဲ့အချိန်မှာကျွန်တော်ဘယ်မှပြေးစရာလည်းမရှိတော့အမအဲ့ဖြာကြီးကိုကောက်ပြီးတော့ခေါင်းပေါ်တင်ပြီးတော့ကျွန်တော်တို့မိုးခိုရတာပေါ့နော်အဲ့နားပတ်ဝန်းကျင်မှာရှိတဲ့သူတွေအကုန်လုံးကလည်းကျွန်တော်တို့ဖြာတဲ့ကိုဝင်ပြီးတော့မိုးခိုရတာဗျာဆိုအရင် memory ပဲဖြစ်ဖို့ကောင်းတယ်ကျွန်တော် progress တွေအကုန်လုံးဒီမှာအဲ့ဖြာလေး4000လေးအကွက်ထဲမှာဗျာကျွန်တော်လူလေးအကုန်လုံးမတက်လေးရက်ပြီးတော့မိုးခိုရတာပေါ့ပြီးတော့ကိုင်းရဲ့ဟိုဘက်ထိပ်ကနေဟိုဘက်ထိပ်ကိုကျွန်တော်အဲ့လိုလူတွေအကုန်လုံးစီစီလုံးလုံးနေပေါ့နော်မိုးရီထဲမှာအဲ့လိုရှောက်သွားရတဲ့အခိုက်အတန့်ကျွန်တော်အမိုးအကိုဘာညာရွေးနေတာပေါ့မြမတို့ဒိုးနေတာအဲ့လိုမိုးကတောက်ချောင်းမိကြပေါ့နော်မိကြတော့အရေးကြီးဆုံးကတော့ဆေးပဲအဲ့ဒီချိန်ဆေးရပါလဲဆိုတော့ကျွန်တော်တို့အဲ့တော့ biojessic ပေါ့နော် biojessic ကကျွန်တော်တို့အကုန်လုံး getting ခဲ့လို့ယူစားရဲနေ့တိုင်းကျွန်တော်တို့ biojessic တောက်ပါတယ်ဘာလို့လဲဆိုတော့နေ့တိုင်းအရင်အေးရနေ့တိုင်းစီးနေကြရဲနေ့တိုင်းမိုးရွာရဲမိုးမိရဲအဲ့တော့ကျွန်တော်တို့နောက်ရက်တွေမှာကျွန်တော်ဗီဒီယို capture လုပ်နိုင်ဖို့အတွက်ကိုကျွန်တော်တို့တယောက်မှဖျားလို့မဖြစ်ဘူးခင်ဗျဆိုတော့ပြီးတော့ကျွန်တော်တို့ကိုယ်ခံအားတွေလည်းလုံးဝမကောင်းနိုင်ဘူးဘာလို့လဲဆိုတော့ကျွန်တော်ကနေ့တိုင်းလည်းအစားတောက်မှန်မှန်တနေ့လုံးမှတစ်နက်လောက်ပဲကျွန်တော်ကစားရတယ်ခင်ဗျပြီးညနေ9:00လောက်မှအိမ်ပြန်ရောက်တယ်မနေ့6:00လောက်ဆိုထားပြီပေါ့နော်ဒီဗီဒီယိုကိုကျွန်တော်ပေးလို့အဲ့လောက်ကြီးကိုကျွန်တော်စူးစမ်းရတယ်တနေ့မှာကျွန်တော်အဲ့ချိန်က4:00လောက်ပဲရှိအဲ့တော့ကျွန်တော်တို့ရဲ့ဒီဟွာတွေပေါ့နော်ဘယ်လိုလဲကိုခံအားရည်လည်းမကောင်းနိုင်ဘူးကျွန်တော်တို့သိဆိုတော့အဲ့တော့ကျွန်တော်အမြဲတမ်းဆေးတွေစောင့်ထားရတယ်အဲ့နေ့ရဆိုလို့ရှိရင်အကုန်လုံးနိုင်စီပြီးဖျားကျင်ကြရပြအဲ့တော့ကျွန်တော်ဆေးတွေတောက်ပြီးတော့အဲ့ကျွန်တော်ရဲ့အသက်ဆက်ခဲ့ရတယ်ပေါ့ဗျအဲ့လေသူကတော့ဘာညာကွင်းထဲမှာကျွန်တော်မိုးမိသွားတာပေါ့ဗျာမိုးမိသွားတာတဲ့လူငယ်တော့စိတ်တောက်ထားအောင်မလားဘိုင်ယိုချက်စစ်တယောက်တလုံးတကယ်ပြောရယူကြလိုက်ဘီယာတောက်ပါလေဘီယာမတောက်နေစိတ်တောက်ဘိုင်ယိုချက်စစ်နံပါတ်1ဘီယာမတောက်နေဘီယာမတောက်နေဘိုင်ယိုချက်စစ်တောက်ဆိုတော့ဒါကတော့ကြော်ကြလည်းဟုတ်တယ်ကျင်းနှူးကြလည်းဟုတ်တယ်ပေါ့နော်ဆိုတော့ပွဲစည်းကြီးတွေမှာမိုးရွာပြီးတော့ကျွန်တော်ဒီလိုလမ်းကြီးရှောက်ပြီးတော့အဲ့လိုမျိုးသွားခဲ့ကြရတဲ့အခိုက်အတန့်လေးပေါ့နော်ဆိုတော့ကျွန်တော်အခုပြောရင်းနေတော့မှကျွန်တော်ပြန်ပြီးတော့အဲ့ဒီအခိုက်အတန့်တွေကိုပြန်ပြီးတော့ကျွန်တော်သတိရတယ်ဆိုတော့နောက်ဆုံးတစ်ခုပေါ့နော်နောက်ဆုံးတစ်ခုကကြတော့ဘယ်လိုပြောရမလဲကိုကြိုက်ရဲ့အချစ်ဇာတ်လမ်းလေးလားအဲ့လိုလည်းမဟုတ်ဘူးပေါ့နော်ကျွန်တော်တရက်ပုံလည်းကျွန်တော်ပထမဆုံးနေ့ထင်တယ်ပထမဆုံးနေ့မဟုတ်တော့ဒုတိယနေ့လေအဲ့နေ့မှာကျွန်တော်ကွင်းထဲမှာကျွန်တော်ဘာညာအဲ့လိုဗီဒီယိုတွေ capture လုပ်နေတဲ့အချိန်မှာပေါ့နော်
ကျွန်တော်အဲ့လိုနတ်သမီးလေးတစ်ပေါက်ကိုကျွန်တော်တွေ့တယ်အဲ့လိုစော်လေးတွေပဲပေါ့နော်တော်တော်ချောချောလေးပဲသူကကွင်းထဲမှာသွားတယ်လမ်းလျှောက်နေသူတယောက်လည်းအဲ့လိုအင်ကြီးအဖြူအောင်နေပါနေဆိုတော့သူကအဲ့လိုကွက်ကွက်ကိုကျွန်တော်မျက်လုံးထဲမှာမြင်နေတယ်ဆိုတော့အဲ့ဒီကကျွန်တော်ကကထိန်မှာအဲ့လိုစော်လေးတွေကိုကျွန်တော်ကစ်ကက်တွေလက်ဆောင်ပြီးကိုကျွန်တော်ရဲ့ပေါင်းပြီးနေတာကျွန်တော်အမြင်နဲ့လို့ကစ်ကက်ချောကလက်တွေပေါင်းပြီးမှရှိနေတယ်ကျွန်တော်ဗိုက်စာတယ်လို့အမြင်ဆောင်တာအရှိနေတော့ကျွန်တော်အဲ့ကောင်မလေးသွားပြီးတော့အဖွဲ့ရရောက်ပေးခိုင်းရတာကောင်မလေးကိုပညာလက်ဆောင်လေးပေးလိုက်ပါညာပေးလိုက်တာဗျပေးတယ်တော့သူကလည်းယူသွားတယ်ကံကောင်းကျွန်တော်အဲ့ကောင်မလေးနဲ့ကျွန်တော်တွေ့ပြီမယ်ကံဆိုးကျွန်တော်အိမ်နဲ့တနေ့ပဲတွေ့တယ်နောက်ရက်တွေကျွန်တော်လုံးဝမတွေ့တော့ကံကောင်းကျွန်တော်အဲ့ကောင်မလေးကကျွန်တော်ဗီဒီယိုရိုက်ခွေးအဖွဲ့တွေကတယောက်ရဲ့သွားလို့ဘယ်လိုပါခဲမလားရောင်းမအဲ့လိုမျိုးတစ်ခုခုတော်တယ်ဗျဆိုတော့အဲ့မှာအချိတ်ဆက်တစ်ခုတော့ရှိတာပေါ့ဒါပေမဲ့အချိတ်ဆက်ဘယ်လိုရှိပါသူနဲ့ဘယ်လိုမှပြန်မတွေ့နိုင်ဒါပေမဲ့ကံကောင်းကျွန်တော်သူနဲ့ကျွန်တော်နောက်ဆုံးနေ့မှာတကြိမ်ပြန်တွေ့နောက်ဆုံးနေ့ဆိုကျွန်တော်တို့မနေ့ပြန်ဆိုကျွန်တော်ပြန်တော့ဒီလိုနေ့ပေါ့ဒီလိုနေ့မှာပြန်တွေ့ကျွန်တော်မေးတာဖြေလိုက်ရမင်္ဂလာပါလာပါနာမည်လေးနဲ့ဘယ်ရလာလဲမိတ်ဆက်ပေးပါဦးနာမည်ကအလိမ္မာရန်ကုန်ကလာအရင်နေ့တရားကိုမိပုံပြန်ပွဲကြည့်ဘူးလားကြည့်ဘူးလေဒါဘယ်နဲ့ချိန်မြောက်လဲ3ချိန်မြောက်3ချိန်မြောက်အိန္ဒိယလေကျွန်တော်ကကွင်းထဲမှာလည်းနေမယ်တောင်ပေါ်မှာလည်းနေမယ်ကွင်းထဲတောင်ပေါ်ဆိုကိစ္စလေးနည်းနည်းပြောဆိုတော့တောင်ကြီးမိဘမြန်ပွဲကိုကြည့်ရတဲ့မူတွေကလုံးဝမတူဘူးမင်းနေရာကွာခြားသွားတာနေမင်းအရာအလုံးကွာခြားသွားစေရဆိုလိုချင်တာကကွင်းထဲမှာကြည့်ရတဲ့ vibe ကတစ်မျိုးကွင်းထဲကနေအနီးကမိဘမြန်ကိုကြည့်ရတဲ့စိတ်လှုပ်ရှားမှုမိဘမြန်ရဲ့အလှကတစ်မျိုးကွင်းပြင်ကနေကြည့်ရတဲ့အလှကတစ်မျိုးကွင်းပြင်ကမှပွဲစည်းတွေကကြည့်ရတဲ့အလှကတစ်မျိုးကွင်းပြင်မှာခက်လန်းလန်းကြည့်ရတဲ့အလှကတစ်မျိုးလုံးဝမတူအဲ့တော့လူငယ်တို့အနေနဲ့နောက်နှစ်တွေညတောင်ကြီးမိဘမြန်ပွဲကိုရောက်ခဲ့မယ်ဆိုလို့ရှိရင်နေရာစုံကမိဘမြန်ကိုကြည့်ဖို့ကျွန်တော်အကြံပေးချင်ပါတယ်နေရာကွာခြားသွားတာနဲ့သူ့ရဲ့ vibe သူ့ရဲ့အလှကလုံးဝမတူဆိုတော့ကျွန်တော်ကတော့နေရာစုံကကြည့်ခဲ့တယ်ကျွန်တော်ကွင်းထဲကလည်းကြည့်ခဲ့တယ်ပွဲစည်းကနေလည်းကြည့်ခဲ့တယ်ကွင်းပြင်ကနီးလေးလည်းကြည့်ခဲ့တယ်ကွင်းပြင်ဝေးကနေလည်းကျွန်တော်ကြည့်ခဲ့တယ်နော်ကွင်းပြင်ဝေးပေါ်မှာကျွန်တော်တောင်ကုန်းလေးပေါ်ကနေလည်းကြည့်ခဲ့တယ်တောင်ကုန်းပေါ်မှာကျွန်တော်အဝေးတောင်ကုန်းအမြင်ရနေတယ်ကျွန်တော်တို့ဒီမိဘမြန်ကိုကြည့်ခဲ့ဆိုတော့အဲ့နေ့ကကျွန်တော်ကတောင်ကုန်းလေးပေါ်ကနေပြီးကျွန်တော်သွားကြည့်အကြီးမှာဆိုတော့အဲ့ကောင်မလေးနဲ့ကွင်းထဲမှာလည်းပြန်တွေ့လေတွေ့ကံကောင်းချင်တော့ကောင်မလေးကကို့ကိုမှတ်မိအပြင်ကို့ချောကလက်ကိုမစားပဲသူကတိတ်ထားတယ်သူ့အနေနဲ့စကားပြောကြိုးစားပါတော့သူအမကြီးလားကိုကြီးလားသူပါနေဆိုတော့ကျွန်တော်တိတ်ပြောလို့မရဘူးအမေကံကောင်းချင်တော့ကျွန်တော်လည်းကြိုးစားလိုက်တဲ့အချိန်မှာဘာညာ animal လေးကိုယူနေတောင်ပေါ်လိုက်ကြည့်မလားပါရဆိုတော့သူကလည်းလိုက်ခဲ့တယ်အဲ့ဒါလေးရတယ်ကျွန်တော်ရဲ့ပထမဆုံးနေ့မှာတွေ့ခဲ့တဲ့ကောင်မလေးနဲ့နောက်ဆုံးနေ့မှာဟောက်ပြန်တွေ့ခဲ့တယ်အဲ့ဒါလေးလည်းအမတ်တရားလေးပေါ့နော်အဲ့လိုမျိုးတွေ့ခဲ့တယ်ဆိုလို့မယုံမသားအဲ့လိုမျိုးလည်းမဟုတ်ပါဘူးဒီတိုင်းကျွန်တော်ပေါ်တာကဏ္ဍအနေနဲ့ပဲကျွန်တော်စကားကြီးပြောပြီးတော့တညလုံးတောင်ပေါ်မှာဒီကောင်မလေးနဲ့သူပြတ်တန်းခဲ့ရတာပေါ့နော်ဆိုတော့ဒါကလည်းကျွန်တော်ရဲ့ဒီတောင်ကြီးတက်ဆောင်တိုင်းခရီးမှာမမိုရီပဲဖြစ်ခဲ့တဲ့အချက်လေးတစ်ခုဖြစ်ပါတယ်ဆိုတော့ဒီနေ့ပြီးတော့ဒါကျွန်တော်ဒီခရီးစဉ်တစ်လျှောက်ဒီမိဘုံပြန်ပွဲတစ်လျှောက်မှာကျွန်တော်ကြုံခဲ့ရတဲ့အမတ်တရားတွေနဲ့ကျွန်တော်ကြုံခဲ့ရတဲ့အခိုက်အတန့်တွေအကြောင်းကို share လုပ်ပေးတဲ့ဗီဒီယိုလေးဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ကြည်နူးကြမယ်လို့လည်းမျှော်လင့်ပါတယ်နောက်နေ့တွေမှာလည်းကျွန်တော်တို့ကပုံမိုက်တဲ့ဗီဒီယိုတွေလာဖို့ရှိသေးတယ်ပေါ့နော်ဆိုတော့တခုပြောချင်တာကကျွန်တော်တို့ဗီဒီယို edit လုပ်ရတာကအချိန်တစ်ခုယူတယ်ပေါ့နော်ဘာလို့လဲဆိုတော့ footage ကအများကြီးဗျာ footage က 3D 4D လောက်ရှိအဲ့ဒါကိုကျွန်တော်ကမိနစ်20စာ10မိနစ်စာလောက်ရှုံးရတာဖြစ်တယ်ကျွန်တော်မှအချိန်တစ်ခုလိုအပ်တယ်ပေါ့နော်ဆိုတော့ရုပ်အတန်ကာလာအများကြီးပေါ့နော်အများကြီးကျွန်တော်လောက်ရပြီကျွန်တော်ကအချိန်တစ်ခုလိုရတယ်အဲ့အတွက်ကြောင့်မဆောင်ရတဲ့သူတွေကိုလည်းကျွန်တော်တောင်းပန်ပါတယ်ဆိုတော့ဘာလို့လဲဆိုတော့ခဏ comment တွေမှာလာပြောလို့ပေါ့နော်ဗီဒီယိုမလာသေးဘူးလားဗီဒီယိုမလာသေးဘူးစောင့်နေရတယ်ဆိုတော့ကျွန်တော်လည်းအမြန်ဆုံး release လုပ်ပေးခြင်းတယ်ပေါ့နော်ဒါပေမဲ့ကျွန်တော်မှလည်း quality တစ်ခုရဖို့တော့ကျွန်တော်အချိန်တစ်ခု post production မှာကျွန်တော်ပေးရတယ်ပေါ့နော်ဆိုတော့ okay ဆိုတော့ဒါနောက်ဆုံးအပိုင်းကတော့ကျွန်တော်ရဲ့ကျေးဇူးတင်မယ်အကြောင်းလေးပေါ့နော်ဆိုတော့ပထမဆုံးကျေးဇူးတင်နေတာကတော့ကျွန်တော်တို့လိုအပ်သမျှအကုန်လုံးကိုကူညီပြီးတော့ဖြည့်ဆည်းပေးခဲ့တဲ့တောင်ကြီးလူတောင်ကြီးလာတဲ့အကုန်လုံးကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်ရဲ့ team ပေါ့နော်ဆိုတော့ကျွန်တော် team ကျွန်တော်ရဲ့တူတူနေမိန်ညမိန်ဒီဗီဒီယိုတွေကို capture လုပ်ပေးခဲ့တဲ့team မှာပါတယ်အကုန်လုံးကျေးဇူးတင်ပါတယ်ဆိုတော့ဟုံးချင်းပေါအောင်လို့ထက်ကြီးတို့မဖူးတို့မဲလီ TikTok
ထညက်ထညက်တို့အုပ်စုဥပိုးဖြူပြီးရင်ကျွန်တော်တို့ဦးတန်းစော်ဦးတန်းစော်လည်းကျေးဇူးတင်ပါတယ်ဝေကမိဘုံဖွဲ့ကိုလည်းကျေးဇူးတင်တယ်ဆက်ဝေမိဘုံဖွဲ့ကိုလည်းကျေးဇူးတင်တယ်ရွှေတိမ်မိဘုံဖွဲ့ကိုလည်းကျေးဇူးတင်တယ်ပြီးတော့ကျွန်တော်ကိုမီကြီးခွင်ပေးခဲ့တဲ့မွန်တိုင်းဖွဲ့ကိုလည်းအထူးကျေးဇူးတင်ပါတယ်ဆိုတော့ဒီနေ့ဗီဒီယိုလေးတော့ဒီနောက်ပါပဲနောက်နေ့မှာလည်းကျွန်တော်တို့ဒီတောင်ကြီးလူဝင်ရဲ့ပွဲဗီဒီယိုအမိုက်စားလာဖို့ရှိပါတယ်ဆိုတော့နောက်ဆုံး final ဗီဒီယိုတစ်ခုနဲ့ bonus ဗီဒီယိုတစ်ခုကျန်ပါသေးတယ်ဆိုတော့ final ဗီဒီယိုကတော့အမိုက်ဆုံးဗီဒီယိုဖြစ်မှာပါအဲ့ဒီဘက်ကျွန်တော်အချိန်ယူပြီးတော့လည်းတေချာ editing process တွေလုပ်နေပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ် bye bye